ကျွန်တော်သွားပြီနောက်ကြနေပြီတခုဆိုလာပြောအော်နေပါ့မယ်မယ်ပါမင်းမင်းကိုကျွန်တော်တခုလိုက်ကြွေးခြင်းတော့ပါဟာမစားတော့ပါဘူးဆိုင်ထက်ဖို့အရန်နောက်ကြနေပြီသွားပြီဆိုင်လည်းလိုက်ကြည့်မယ်မင်းမင်းကြော်ရည်လည်းပောက်ထွက်သွားဟာလာဆိုင်ဖို့မလုပ်ပြောဟောโอเคโอเคစင်ချရပါMy, my, my.